ကသာတို့အတွက်မြတ်ဗုဒ္ဓရဲ့အကျိုးပန်းချက်အပိုင်း59ခုမြတ်စွာဘုရားသခင်ကိုရောမြတ်သည်အကျဉ်းတရားနဲ့ပညာတရားကိုအခြေခံပြီးတော့လောကသားတွေရဲ့အကျိုးစီးပွားကိုနိမနာညာမအားဆိုတာလို့ဆောင်ရွက်တော်မူခဲ့တာတတ်တော်ရှိစေအရွယ်ရောက်သည့်အထိပဲတတ်တော်ရှိစေအရွယ်ရောက်လို့ ခရီးဒေသစီစာရီလိလိရင်ကနေပြီးတော့ဝေသာလီမြို့အနီးပါမှာရှိတဲ့ဝေလူဝေလူဝလို့ခေါ်တဲ့ရွာငယ်ကလေးတစ်ခုမှာ၄၅ဝမြောက်ဝါဆိုတော်မူတယ်အဲ့ဒီဝါဆိုတဲ့အချိန်မှာဂျန်နဲ့တပည့်တာဝကတွေကိုဝေသာလီပတ်ဝန်းကျင်မှာရှိကြတဲ့ เจ้าหนี้เจ้าหนี้อธิธิมาตั้วပြီးတော့မိမိတို့အစဉ်ပြေရာမိတ်ဆွေတင်ကအပေါင်းအသင်းနေနဲ့တွားရောက်နေထိုင်ပြီးဝါဆိုကြဖို့ဝေလူဝရွာငယ်လေးနဲ့မလှမ်းမကန်းနေရာတွေမှာတွားရောက်ဝါဆိုဖို့ညွှန်ကြားတော်မူတယ်မြတ်စွာဘုရားကတော့ရှင်အနန္ဒမထေရမြတ်နဲ့အတူတပည့်တန်ကအနီးငယ်ဖြင့်ဝေလူဝရွာငယ်ကလေးမှာဝါဆိုတယ် ဘာဖြစ်လို့ယဟန်တန်ဃာတွေတခြားကိုလှုပ်တယ်လဲလို့ဆိုရင်ဝေလူဝရွာလေးကအလွန်သေးငယ်တယ်။ကျောင်းကလည်းမြန်မြန်ဆဆမရှိဘူး။တန်ဃာတွေအများကြီးမနေလောက်ဘူး။ဆွမ်းခံလို့ရှိရင်လည်းအလုံးအတွက်အစဉ်ပြေနိုင်လောက်အောင်ဆွမ်းကွမ်းမပေါ်ဘူး။ဒါကြောင့်မို့မြတ်စွာဘုရားကိုရောမြတ်ကိုရောတိုင်ကတော့ဝေလူဝရွာလေးမှာရှိတဲ့ တော်အကြောင်းလေးမှာသတင်းသုံးနေထိုင်ပြီးယဟန်တန်ဃာတွေကိုနေချင်းပြန်သွားနိုင်တဲ့အနေအထားဆင်လွတ်ပြီးတော့လောကရဲ့အကျိုးစီးပွားတွေကိုမြတ်စွာဘုရားဟောကြားတော်မူဝေလူဝရွာမှာသတင်းသုံးနေတဲ့အချိန်အင်မတန်ပြန့်ထန်တဲ့ယောဂဝေဒနာဆွဲကပ်လို့နောက်ဆုံးမှာဖြစ်ပေါ်လာတဲ့ယောဂဝေဒနာကိုအာယုသင်္ခါရဖလသမဘတ်လို့ခေါ်တဲ့အသက်ကိုပြန်ပြီးတော့ ထိမ့်သိမ်းထားနိုင်တဲ့အသက်ကိုပြုပြင်ဝမ်းမှန်ပြီးတော့အသက်ရှိအောင်ဆွဲထားနိုင်တဲ့အာယုသင်္ခါရဖလသမဘတ်ကိုဝင်စားပြီးယောဂဝေဒနာတွေကိုမေ့ထားလိုက်တယ်။အလုံးသမဘတ်ဆွမ်းအားနဲ့သတင်းသုံးနေတဲ့အခါမှာမြတ်စွာဘုရားတဏ္ဍာမှာဖြစ်တဲ့ယောဂဝေဒနာတွေဟာပျောက်ကင်းချမ်းသာပြီးတော့သွားတယ်။ဝါတွင်းကာလမကြာခင်ပျောက်ကင်းချမ်းသာပြီးတော့သွားပြီ။ ဝေလူဝရွာငယ်လေးမှာနေတော့မြတ်စွာဘုရားကယဟန်တန်ဃာတွေကိုသီလအကြောင်းတမာတိအကြောင်းပညာအကြောင်းဆိုတာအလေးနဲ့ထားပီးတော့ဟောပြောတော်မူတယ်။တရားတွေရဲ့အကျိုးစီးပွားရှိရာရှိချောင်းကိုလမ်းညွှန်မှုပြုတာ။လောကမှာအမျိုးမြင်ရှိတဲ့ဆရာသမားတွေဆိုတာမိမိတို့ရဲ့တပည့်တော်ကတွေအတွက် ကောင်းမြတ်တဲ့လမ်းစဉ်တွေကိုချမှတ်ပြီးလမ်းညွှန်မှုပြုခြင်းသာလင်ဖြစ်တယ်ပေါ့။တပည့်တွေကိုကယ်တင်တယ်ဆိုပြီးတော့တခြားနည်းနဲ့မဆာတာမျိုးမဖြစ်နိုင်တဲ့အရာတစ်ခုပဲ။ဒါကြောင့်မို့မြတ်စွာဘုရားကလောကသားတွေရဲ့အကျိုးစီးပွားဖြစ်ထွန်းမှုဆိုတဲ့အခါမှာလောကသားတွေကိုယ်တိုင်လိုက်နာကြရမယ့်အချက်တွေကိုလမ်းညွှန်မှုပြုတာ။သီလပရိပါဝီတောသမာဓိ
Mahapalo Mahanitan do. Gojin di la shibu. Lene tabi do hore. Luwepsi se, shinyam epsi. Mibiru. Tendin sao shao ni de gojin di lao. Bibi wawa. Sensin jeje. Tendin sao shao po. Dila ye jo anitin ni wum yaswabia hobyo. Dila si jin jo jesu. Madama chimare. Eri di lane tomwantare, say dinye muha, along Jochimare, Suradigo, Tadalele, Yasavia, Hobbio Muget, Pinde. The Kantamadi, Briva, Vida, Pinya, Mahabala, Mahanidanda. The Madine tomwanta like that, Pinya Haleve, Chimare, Jochizuri, Pipposiri. Tajamu, Chimare, Jochizuri, Pipposi, Janushi. Yajene solution. Mimiro ye pinya go, tamari ne tumwan bivu loa de surago. Mimong to bia, tondem bia da soma ro mure. Dapan pinya ga ne bia, pinya briba vidan, satan, tamadewa, ade we hi vimosati. Pinya ne tumwan tala de seka. Kilidari adoari ga ne gongong yi lumya bia doane ne, now so a senha. Pinya ne tumwan ma. Mimido ye sick liha. Gilidari ye nonfemu, candy yabio. Say de bubayare, say de senyare, say me chamandari, piare, surare, got no one lumyobi. Say aunt debido, shrinland, toka surapsia, jomishiro. Loga ye de kuloma. Dreadamu came yet the dreadjong, toka suramalaro. Poyido de re et danama, senna jilai. Toka sura, chemuelu, pipu ni tari, miaishi, Luriha, loga dariha, toga neves, cantuani jar. Pavilu di toga, umabena in our own solution, dreda mu, umabena in the lube. Denaya saidi, dogo sure di, dreda mu, loje muria, toga uwe tolo ni rapsitibo. Tajamu, dreda mu, kimbia, mangane, amini, shibu dre. Dilane the Mario, Tomwan Biame, the Marine, Pinya, Tomwan Biam. Pinya net Mimi Sigleo, Tomwan Bitare, Kajaroma. Pinya Usong Bido, Lolo de Kajaroma. Dreda Musura, Lumyam Mapsitem. Eri Dreda Muga, Lumyam Dore, Sigleama. Jankai net, say Tapchilla. Logan Bonain in it, so net Kama. Pionya net, Nitam Shibu. Jankai net, say Tago Yalare. Gauna Dwele, Sita Yaya in Dora Mashu, Magone Logarane Dwele, Sita Yaya in Dora Mashu, Sita Dinya in Dima Biro. Don't look chinkene and eat ham you, Yashi Biro, Dware, Bane Ubama, do the lesson. The lawyer ta, Ikekano, what did not the mirati. Ewan Nina Badanda do, not the main Sandy Pandita Alu, Sure Dime. Pinya Siria, Duca Ducane, Dre Dre Nina Badandane, Dre Dre, Yada Ayadane, Dre Dre, Lava Alava never, Dre Dre. Pelogra never, Dre Dre. Throw ye sitaha, ye I don't look to watch him, Shibu. Barnet Uma do the lelu swing. The cane jowta a deep in, desout hearted, jowt down ye ha. Evident gentane. Lemon nany taito ma, Losha yin and yin mapshit the lube. Sita, jankai. Erom yasom yaye, so ma ha pa ha, dika lesurao, senachi. Sita, jankai mu ya jeham yasom yaye, so ma. Loga dadi ha, sita, ma jankai ya wu, yin yang ni jare. Babilu yin yang the le me, gojin di la le long long mu, mishi ja wu. Gojin di la ma long long do. Say Dinye Moo Le Maya Jau. Say Dinye Moo Maya Di Dreja. Adi Pinya Beka Le Aane. Adi Pinya Aane De Pien. Say Ma Anye Jiri Ne Nye Te Biro. Loga Na Ne Ma Dwe Lai Ne Dwe Lai Ye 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 Dong Lo Biro Dwa Re. Loga Daare Che Ne Ha Di Lu Si Ra. Eta Go Miasa Bia So Ma Ya Dwa Re Ka Ma. Loga Daare Ha Say Ta Chiang Kai Moo Bi Wa Ya Jau.
ဘလောက်ပဲအကောင်းနေနဲ့ကြုံကြုံဘလောက်ပဲအဆိုးနေနဲ့ကြုံကြုံအကောင်းနဲ့ကြုံရင်လဲနော်မောကြွားတာမျိုးလို့စိတ်ဓာတ်တက်ကြွားတာမျိုးလို့မဖြစ်ဘူးအဆိုးနဲ့ကြုံနဲ့အခါမှာလဲမျက်နှာညှိုးငယ်ပြီးတော့စိတ်ဓာတ်ကြွားတာမျိုးလဲမရှိဘူးပကတိတည်ငြိမ်တဲ့အနေထားနဲ့နေနိုင်သွားကြတဲ့အနေထားဟာဘုရားရဲ့အဆုံးမတိုင်လိုက်နာခြင်းခြင်းရဲ့အနှစ်သာရပဲဖြစ်တယ်ပေါ့ ဒီလိုဆိုလိုတာပေါ့နော်အေးဖယားကိုကိုယ်ွယ်လို့စီးပွားဥစ္စာတွေတိုးတက်တယ်တို့ယာရုကုန်သိမ့်နေရလာတယ်တို့ကြီးပွားတိုးတက်တဲ့အောင်မြင်တယ်ကောင်းရသူကြီးဘုံနေရောက်တယ်ဆိုတာအဓိကအကျိုးတရားတွေမဟုတ်ဘူးအဓိကအကျိုးတရားကဘာတော့စိတ်ဓာတ်ကြံ့ခိုင်မှုပဲမြတ်စွာဘုရားကပေးတာစိတ်ဓာတ်ကြံ့ခိုင်မှုကိုပေးတာ စဉ်းစားကြည့်မယ်ဆိုရင်တာမန်ပုဂ္ဂိုလ်တွေကစဉ်းစားလိုက်မယ်လောကကြီးမှာလူရယ်လို့ဖြစ်လာပြီစာတိဆိုတာရလာပြီဆိုရင်စရာနဲ့မရဏဆိုတာတေချာပေါက်လာမှာပဲ။ဥဉ္ဇင်းဆိုတာနဲ့လဲကြုံရမယ်တေချင်းဆိုတာနဲ့လဲကြုံရမယ်ဒီကြားထဲမှာလဲသောကပရိဒေဝဒုက္ခဒေါမနတ္တဥပါယတ္တဆိုတဲ့စိတ်ပိုင်းဆိုင်ရာဒုက္ခမျိုးတွေနဲ့လဲပဲကြုံတွေ့ကြရမှာပဲဖြစ်တယ်။ အဲ့ဒီတော့ဒီလိုဒုက္ခတွေနဲ့ကြုံတွေ့တဲ့အခါမှာစိတ်ဓာတ်ဗလံကြန့်ခိုင်တယ်လဲဆိုတဲ့ဟာမှအဓိကတာမြတ်စွာဘုရားတရားတော်ဆုံးမလိုက်နာလို့ဇာတိယပြီးရင်တော့တဘာဝတရားကိုလွန်ဆန်နိုင်ခြင်းမရှိဘူးဘယ်ပုဂ္ဂိုလ်မှလုံးလို့မရတဲ့ဟာကိုဘာလဲဆိုရင်ဇာတိယလာမှစရာမရအောင်မကာကွယ်လို့မရဘူးမရဏမဖြစ်အောင်ကာကွယ်လို့မရဘူး ဘာရီကာွယ်လို့ရတော့ဆိုတော့တောကပရိဒေဝဒုက္ခဒေါမနတ္တဥပါယတာဆိုတာတွေကိုတော့ကာွယ်လို့ရသွားတယ်။ဇာတိယလာလို့စရမရဏဆိုတာလောက်ကတော့ကာွယ်လို့မရဘူး။တဘာဝတရား။သို့တော်မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကျင့်သုံးလိုက်ရသည့်အတွက်ကြောင့်တောကဆိုတာမလာတော့ဘူး၊ပရိဒေဝဆိုတာမလာတော့ဘူး၊ဒုက္ခတွေဒေါမနတ္တတွေဥပါယတာတွေဆိုတာမလာတော့။အများကြီးစိတ်ပိုင်းဆိုင်ရာမှာကြန့်ခိုင်မှုတွေရသွား ဒါဟာဘုရားရဲ့အဆုံးပါပဲဖြစ်လာပြီးတဲ့နောက်မှာတော့မအိုအောင်လုံးလို့မရဘူးမသေအောင်လုံးလို့မရဘူးသို့တော့အိုခြင်းသေခြင်းဆိုတာဟာဖြစ်လာပြီးရင်တော့တားဆီးလို့ရတဲ့အရာမျိုးမဟုတ်ဘူးသို့တော့အိုမှုကိုအကြောင်းပြုပြီးတောကမဖြစ်ဘူးနာမှုကိုအကြောင်းပြုပြီးတောကမဖြစ်ဘူးအိုခြင်းနာခြင်းသည်လူတစ်ပါးဝါမျှတာဖြစ်တယ်ဆိုတဲ့အတိုင်းပဲယုတ်တရားကြီး တဘာဝတရားကြီးဟာဖြစ်လာပြီးရင်ဖြစ်တဲ့သဘောတရားရှိတယ်။သို့တော့အဲ့ဒီပြတ်မှုပေါ်မှာလိုက်ပြီးတော့စိတ်ဆင်းရဲတာတို့ရင်းရိုင်သွားတာတို့ဒီလိုမဖြစ်တာဟာမြတ်စွာဘုရားရဲ့ဆွမ်းဆောင်တရားဓမ္မရဲ့ဆွမ်းဆောင်ချက်ပဲဖြစ်တယ်ပေါ့။အဲ့ဒီဆွမ်းဆောင်ချက်ကိုရဖို့အတွက်ဘုရားကိုကိုးကွယ်တာတရားကိုကိုးကွယ်တာသံဃာကိုကိုးကွယ်တာ စီးပွားဥစ္စာတိုးတက်ဖို့ကိုယ်ွယ်တာမဟုတ်ဘူးစီးပွားဥစ္စာတိုးတက်ခြင်းစီးပွားကြိုးစားရှာမှာပေါ့သူနီးနဲ့သူစီးပွားဥစ္စာတိုးတက်ခြင်းအကြောင်းကတခုယာတိကုန်သိင်းစီစဉ်ဥစ္စာရခြင်းအကြောင်းကတခုမြတ်စွာဘုရားကိုကိုးကွယ်ခြင်းအဓိကအနှစ်သာရကတော့စိတ်ရဲ့အငြိအကျေးတွေကိုဖယ်ရှားပြီးစိတ်ဓာတ်ကြံ့ခိုင်မှုရခြင်းဒီသာလဲမြင့်မြတ်ဆုံးသောအနှစ်သာရ ဒါပဲဖြစ်တယ်။မအိုဘူးမနာဘူးဒီလိုဆိုလိုတာလည်းမဟုတ်ဘူး။အေးစိတ်ဓာတ်ကြံ့ခိုင်သွားတဲ့နောက်မှကြာလို့ရှိရင်နော်စိတ်ရဲ့အငြိအကျေးတွေကင်းဝေးသွားတဲ့စိတ်ဓာတ်ဟာတဏှာကင်းသွားတဲ့စိတ်ဓာတ်ဘဝတစ်ခုနောက်ထပ်တည်ဆောက်မှာမဟုတ်တော့ဘူး။အကြောင်းတရားတွေပြတ်သွားလို့အကျိုးတွေရပ်သွားပြီးနောက်ဆုံးဟာချုပ်ငြိမ့်သွားပြီးဆိုတဲ့နောက်မှကြာတော့အိုရာဆိုတာလည်းမလာတော့ဘူး။
တတော်ရှိစေအရွယ်ထဲမှာဘယ်ကလာခဲ့တာတော့လို့ကြည့်မယ်ဆိုရင်ပထမကိစ္စကုတ်ရာဇဂျိုနီနာကိစ္စကုတ်တောင်တော်ရာကျောင်းမှာသတင်းသုံးတာအဲ့ဒီကိစ္စကုတ်ကနေပြီးတော့ရာဇဂျိုဘက်ကြွလာပြီးအမလတ်တိကာဆိုတဲ့ဥယျာဉ်ထဲမှာခိတ္တသတင်းသုံးတယ်အဲ့ဒီထဲမှာလဲသီလသမารီပညာအကြောင်းကိုခေါ်တယ်အမလတ်တိကနေပြီးတော့နာလန္ဒာဆိုတာကိုခေးကြွ နာလန္ဒာခရီးကနေပြီးတော့ဆက်လိုက်တဲ့အခါကျတော့ဘယ်ရောက်သွားတော့လို့ဆိုပါတလိဆိုတဲ့ရွာလေးကိုရောက်သွားတယ်မြတ်စွာဘုရားဟာအဲ့ဒီခရီးရှောက်လန်းသွားပြီးတော့ပါတလိပုဒ်မြို့တီဆောက်တဲ့နေရာကနေပြီးခင်းကမြေကြီးကိုဖြတ်ကူးတယ်ဟိုဘက်ရောက်တဲ့အခါကျတော့ကောတိခာမဆိုတဲ့ကောတိရွာလေးမှာသစ္စာလေးပါးတရားကိုဟောပြီးခရီးဆက်ထွက်တာခရီးဆက်ထွက်ရင်းကနေပြီးတော့ ပဲရောက်လာတော့ဆိုရင်အခုဝေဒာလီပြည်နာကဝေလူဝဆိုရွာလေးမှာရောက်ပြီအဲ့ဒီမှာဝါဆိုအဲ့ဒီအချိန်မှာဝါဆိုလိုက်တဲ့အချိန်မှာယောဂဝေဒနာတွေရတယ်တတ်တော်ရှစ်ဆယ်အရွယ်ထဲမှာလေးလကုံဆုံးလာခဲ့ပြီဆယ်လပဲကျန်တော့တယ်မြတ်စွာဘုရားတတ်တော်ရှစ်ဆယ်ပြည့်ဖို့ဆယ်လအလိုမှာဝေလူဝရွာလေးရောက်တယ်တမဘတ်နဲ့ တော်ဘက်စွမ်းအားကိုအသုံးချပြီးတော့ယောဂကိုတွန်းလှန်ဖယ်ရှားပြီးတော့ထားလိုက်တဲ့အခါပကတိကျမ်းမာတဲ့အနေထားရပြီမြတ်စွာဘုရားဟာဝေလူဝရွာငယ်ကနေပြီးတော့ဆက်ပြီးတော့မြောက်ဖက်ကိုခီးထွက်သွားလိုက်တာဖယ်ရောက်သွားတော့ဆိုတာဝတိမြို့စီတော်ကျောင်းကိုရောက်သွားတယ်နော်တာဝတိစီတော်ကျောင်းကိုရောက်သွားတယ်အဲ့တော့ခီးထွက်တဲ့ဆိုတာအမြန်နဲ့သွားတာရှိတယ် လမ်းလျှောက်ပြီးတော့ဖြည်းဖြည်းနည်းနည်းကြွလာရှိတယ်ဒီနေ့တမိုင်တယူဇနာဆိုတာမျိုးလိုမြတ်စွာဘုရားကြွပြီးတော့တာဝတိမြို့စီရုံအကြောင်းမှာသတင်းသုံးနေတဲ့အချိန်အချိန်ပိုင်းအပြင်ပြောမယ်ဆိုလို့ရှင်တစောင်းမုံးလာတဲ့ရောက်သွားပြီမြတ်စွာဘုရားတစောင်းမုံးလာစမ်းရှေ့ရလောက်ရောက်သွားတဲ့အချိန်မျိုးမှာတာဝတိမြို့စီရုံအကြောင်းမှာသတင်းသုံးနေတဲ့အခါ ရှင်သာရိပုတ္တရာမထေရမြတ်တမဘဝင်စားပြီးတော့တမဘကထားတဲ့အခါမှာခေါင်းထဲမှာအတွေးတစ်ခုဝင်လာရှင်သာရိပုတ္တရာလည်းအသက်အရွယ်ရလာပြီမြတ်စွာဘုရားလည်းအသက်80ရွယ်ထဲမှာဆိုတော့ရှင်သာရိပုတ္တရာမထေရမြတ်စွာဘုရားရဲ့အဆုံးအမရရလို့စိတ်သက်ကြန့်ခိုင်မှုတွေပြေဝရထားပြီးအဂ္ဂတဝကလို့ဆိုတဲ့ကြီးမားလှတဲ့အဂ္ဂတဝကဘောဓိအသိဉာဏ်ကြီးနဲ့ ဖျားပြီးရင်ပညာဉာဏ်အကြီးဆုံးပုဂ္ဂိုလ်မြတ်ဖြစ်ပြီးတော့အကျဉ်းအရာတွေလည်းလွန်ကြီးမားတယ်ပညာကလည်းကြီးမားတယ်ရဟန်းတန်ဃာတွေရဲ့ကိုယ်ွယ်ရာအားထားရာဓမ္မသေနာပတိလို့ဆိုတဲ့ဂုံနုဝိသေသတွေနဲ့ချီးမွမ်းခံရတဲ့ရှင်သာရိပုတ္တရာမထေရမြတ်ခေါင်းထဲမှာအတွေးဝင်လာတယ်တမဘက်ကထတော့ဘာအတွေးဝင်လာတယ်လဲဆိုတဲ့အခါ เอกัตตวกะฤเนี่ยอัตถ์จี้ล่ะพี่เมษวรพญาเนี่ยอัตถ์จี้ล่ะดูสรตะนี่เตชะมาเว้ยเอ้อเมษวรพญาฤก็ปรินิพพานอิญสันดาลาเอกัตตวกะฤก็อิญสันญะดาลาตะไม้ก็เปลี่ยนจี้ล่ะเนาะทุ่งทั้นสินลาหลุขึ้นฤตะไม้ก็เปลี่ยนจี้ล่ะเอกัตตวกะฤเนี่ย မြတ်စွာဘုရားဘုသူကအရင်ပြိဋိဘံဆန္ဒလဲလို့ဆိုတဲ့အခါမှာအက္ခတဝကတွေကအရင်ပြိဋိဘံဆန်ကြတာကိုသူတွေ့တယ်။ထုံးစံတစ်ခုကိုလိုက်ထားတော့မဟုတ်ဘူးเนาะ။သဘောကဆံယုသူကြည့်လိုက်တဲ့အခါအက္ခတဝကတွေကအရင်ပြိဋိဘံဆန္ဒကိုတွေ့ရတယ်။အဲဒီမှာသာတော်ရာဟုလာလေးကလည်း စောစောစီးစီးပဲတာဝရိန္ဒနတ်ပြည်မှာသွားပြီးပြိဋိဘံဆန်တယ်တာဝရိန္ဒနတ်ပြည်မှာသူ့တငယ်ချင်းအပေါင်းအသင်းတွေအတိတ်ဘဝပါရမီဖြည့်ဖြည့်တွေအများကြီးရှိတော့လူပြည်မှာတောင်ပြိဋိဘံမဆံဘူးတာဝရိန္ဒနတ်ပြည်သွားပြိဋိဘံဆန်တယ်ရှင်ကွန်တေညမထေရကလည်းစောစီးစီးဆတ္တန္တအိုင်မှာသွားပြီးတော့ပြိဋိဘံဆန်ပြီးသွားပြီအဲ့တော့သူ့အနေနဲ့ တန်းဟာဘလောက်ရှိသေးတယ်လဲလို့ကြည့်လိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာခေါင်းထဲမှာပေါ်လာတာသူ့အသက်ကလည်း9ရက်ဖြစ်ကျန်တော့တယ်ဆိုတာကိုသိရတယ်
တော့အဲ့ဒီခုနှစ်ဖက်ကျန်တော့တယ်လို့သိတဲ့အချိန်မှာစိတ်နှလုံးကတုန်လို့သွားသလားလို့ဆိုမတုန်လို့ဘူးကြံ့ခိုင်တယ်ခုနပြောရတယ်မြတ်စွာဘုရားရဲ့ဆုံးမတွေကိုရထားတယ်တရားဒီလနဲ့ထုံမွန်းထားတဲ့တမာတိတမာတိနဲ့ထုံမွန်းထားတဲ့ပညာပညာနဲ့ထုံမွန်းထားတဲ့စိတ်ထက်ဘလောက်ထိကြံ့ခိုင်တယ်လဲလို့ဆိုရင်သူ့ရဲ့အသက်ဟာခုနှစ်ဖက်ရှိတော့တယ်လို့ဆိုတဲ့အချိန်မှာ အပြုံးမပြည့်နေနိုင်တာပဲကြည့်လေဘလောက်ကြံ့ခိုင်မှုရှိတယ်တောကတစုံတစမရှိဘူးအော်ရိုးရိုးပဲငါရဲ့တက်တန်းဟာခုနှစ်ရက်ဖြစ်ရှိတော့တယ်အေးဒါဖြင့်ဒီတက်တန်းစိတ်ရနေမှာဘယ်နေရာသွားခေါင်းချမလဲလို့စဉ်းစားလိုက်တော့လောကသားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့မြတ်စွာဘုရားရဲ့တပည့်သားတော်ကပြီးပြီသူလုပ်ခဲ့တဲ့လုပ်ရက်တွေအများကြီးပဲ သူရဲ့ကူညီဆောင်မမှုကြောင့်ရှင်သာရိပုတ္တရာရဲ့အကျိုးပြုမှုကြောင့်ဖေမာကူညီဟောပြောမှုကြောင့်အကျွတ်တရားရသွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။သို့တော့သူ့ရဲ့မေတော်ကြီးဟာအဲ့ဒီချိန်ထိအောင်ဗြဟ္မာကိုကိုးကွယ်တဲ့မုန်နှမကြီးတူများသာဖြစ်နေသေးတယ်။အဲ့ဒါကိုသွားမြင်တယ်ကျေးဇူးရှိတယ်ငါမေတော်ကြီးငါပုံမှာကျေးဇူးရှိတယ် ငါတွေမကဘူးเนาะตาလေးယောက်သမီး၃ယောက်အလုံးပေါင်းလိုက်ရဟန္တာ9ပါးရဲ့မေတော်ဖြစ်ပါလျက်တန်းနဲ့ဘုရားဘာသာမဖြစ်သေးပဲနဲ့ဗြဟ္မာကိုကိုးကွယ်တဲ့ဘာသာဝင်ကြီးဗြဟ္မာဘာသာဝင်ကြီးဖြစ်နေသေးတယ်ငါအနေနဲ့တာဝန်မကျေသေးဘူးအဲ့တော့နောက်ဆုံးအနေနဲ့မေတော်ကြီးလက်မှတ်သွားအောင်ငါကြိုးစားဖို့လိုတယ် ငါကျိုးစားရင်ရောရနိုင်သလားလို့အသေးစိတ်စဉ်းစားလိုက်တဲ့အခါအော်ငါပြောရင်တော့ရနိုင်မယ့်အနေအထားရှိလာပြီအရင်တော့ကတော့ဘလို့ပြောလို့မှမရဘူးဖွာကြီးကတေယူသံကြီးဖြစ်နေတယ်တားရီသမီးတွေရဟန္တာတွေဖြစ်နေပြီမဲ့လို့သူ့ယူဝါဒကိုသူမစွတ်ဘူးဗြဟ္မာကိုပဲတန်တန်ဆွဲအားကိုးနေတာအဲ့ဒါနဲ့နောက်ဆုံးအချိန်ကကြိုးပမ်းမယ်ဆိုပြီးညီတော်စုံနာကို ကဲတို့ယဟန်ငါးရာငါးနောက်ကလိုက်မဲ့တပည့်တွေငါးရာအကြောင်းကြားဒီကနေ့ပဲဒီကနေ့ပဲစပြီးခရီးထွက်ကြရအောင်နာလကဆိုတဲ့ရွာလေးကိုခရီးထွက်မယ်လို့တာဝတိစီရုံအကြောင်းကနေပြီးတော့ခရီးစထွက်ကြတယ်တပြေးပြေးနဲ့ခရီးထွက်သွားတာနော်တရနာတညာနာတညာနာနဲ့ခရီးထွက်သွားတာ တစောင်းပေါင်းလာပြီးနေညညနေချမ်းအချိန်မှာသူ့ရဲ့ဇာတိရွာနာလကရွာလေးကိုရောက်သွားတယ်ရောက်သွားတော့နာလကရွာမှာအရိတ်ကောင်းတဲ့ရွာတကားဝနီးမှရှိတဲ့ညောင်မင်းကြီးအောက်မှာရဟန်း900ချမ်းရံနဲ့ခိတ္တခဏထိုင်ပြီးနားနေကြတယ်အဲ့ဒီအချိန်မှာရှင်သာရိပုတ္တရာရဲ့တူတော်တဲ့အမျိုးတယောက် ရွာပြင်ထွက်လာတာနဲ့ပဲပင်းမှတွေ့တဲ့အခါသူလာနှုတ်ဆက်တော့မင်းတို့အဖွားအေးရှိသလားလို့ဆိုရှိပါတယ်ငါဒီကနေ့ညအိမ်မှာခဏတဲမယ်ငါမွေးတဲ့အခန်းငါဖွားမြင်ခဲ့တဲ့အခန်းကိုရှင်းလင်းပြီးတော့ပြင်ထားခိုင်းလိုက်ဆိုပြီးတော့ဖွားတော်မူတဲ့အခန်းပဲသူမွေးဖွားခဲ့တဲ့အခန်းဟာဒီတိုင်းပဲထားတာသူတို့က အမှန်တမ်းချမ်းသာကြွယ်ဝတဲ့အမျိုးတွေဆိုတာထိမ့်သိမ်းဆောင်ရှောက်ထားတဲ့နေရာတွေကဒီတိုင်းပဲရှိတယ်အမှတ်တရထားလေးရှိကြတယ်ပေါ့သူတို့စီအဲ့ဒါနဲ့ဖွားအေးစီသွားပြီးတော့သတင်းပေးတယ်တာကြီးလာတယ်ဆိုတော့စိတ်ထဲမှာတော့အမျိုးမျိုးပေါ့လေဘာဖြစ်လို့များပြန်လာတာတော့ခုမှအသက်ကြီးမှ တခြားလုံးအိမ်မကပ်ဖဲနဲ့ရှောက်သွားခုမှဘာဖြစ်လို့များငါအိမ်ပြန်လာတာလေတွေးတယ်တွေးတယ်သူကလူများထွက်တော့မလို့ငါစီပြန်လာတာလားလို့စိတ်ထဲမှာလည်းဒီလိုအောင်မိတယ်ရှင်သာရိပုတ္တရာရောက်တဲ့အခါမှာရဟန္တာငါးတွေဆုံးမဩဝါဒပေးပြီးကိုရောမြတ်ကတော့အိမ်မှာပဲသတင်းသုံးလိုက်တယ်ရဟန္တာငါးတွေကိုညတရားအဆုံးမပေးပြီးတော့
သူတို့တရင်သုံးဖို့နေရာချထားတဲ့နေရာတွေအလုံးပြန်ကြွသွားပြီတပါးလေးကျန်နေဆိုတဲ့အချိန်မှာနေမကောင်းထိုင်မသာဖြစ်လာရောဂါဆိုတာရခြင်းချက်ချင်းပဲနော်နေမကောင်းတာဘာဖြစ်လဲဝန်နေသွားတာဝန်သွားတော့သွေးဝန်နေပါလာအဲ့ဒါလို့သွေးဝန်နေသွားတဲ့အခါအနိနာပြုစုတာတော့ညီတော်စုံနာပြုစုပြီးတော့ပြီး အဲ့ဒီအချိန်မှာရှင်သာရိပုတ္တရာမထေရညညတညာလုံးယောဂဖြစ်ပြီးတော့နေတဲ့အချိန်မှာတရားမင်းလည်းလာတယ်စတုပါရိနာမင်းကြီးတွေလည်းလာတယ်ဗြဟ္မာကြီးတွေလည်းလာတယ်တညာလုံးအိမ်မှာဝင်ဝင်လက်လက်နာမင်းကြီးလေးယောက်အရာလေးပြန်နာဘဲကဝင်ဝင်လက်လက်နဲ့ရောက်လာတယ်အလင်းရောင်ကြီးတွေရောက်ရောက်လာတယ်ကောင်းကင်ယံကအလင်းရောင်ကြီးတွေနဲ့ မြင်တော့မမြင်ရဘဲနဲ့အလင်းရောင်ကြီးတွေခဏခဏပေါ်ထွက်လာတာမေတော်ကြီးကမြင်တယ်နေမကောင်းမှုဆိုတော့စိတ်ကလည်းစိုးရိမ်နေပေါ့အခြေအနေတခုသူစိုးရိမ်စိတ်နဲ့ကြည့်နေပြီနာနဲ့မိုးတော့အလင်းမရောက်ခင်လေးမှာခြေနေတိကျင်လို့မေတော်ကြီးကညအိတ်လို့မရအစောကြီးလာပြီးတော့ရှင်သာရိပုတ္တရာခြေနေကိုလာပြီးတော့ကြည့်တယ် အဲ့ဒီကြည့်တဲ့အချိန်မှာသူသိကျင်တဲ့ဗာသိကျင်တော့ဆိုညကလာတဲ့ဝင်းဝင်းလက်လက်နဲ့အယောင်နေနဲ့ဟာဘသူတွေလဲဘာတွေလဲညကတအိမ်လုံးလင်းထိန်ပြီးတော့လာရှင်သာရိပုတ္တရာပြောပြတယ်ပထမလာတာအရာလေးမျက်နာကအလင်းရောင်ကြီးတွေနဲ့ရောက်လာတာအဲ့ဒါနာမင်းကြီးလေးပါလာတာဂျမ်းမာကြီးလာပြီးတော့မေးချတာ နောက်ရောက်လာတဲ့လူကတော့တရားမင်းကြီးပဲသူတို့ရဲ့ပို့ပြီးတော့အလင်းရောင်ကြီးမာတယ်နောက်ရောက်လာတာတွေကြတော့ကောင်းကင်ယံကဗြဟ္မာကြီးတွေလာတာဆိုတော့သူစိတ်ဝင်စားသွားတယ်သူကဗြဟ္မာကိုးကွယ်တာဘယ်လောက်ထိစိတ်ဝင်စားသွားတယ်လို့ဆိုဩငါသားကဗြဟ္မာတွေကတောင်လာတွေ့ရလောက်အောင်ဗြဟ္မာတွေတဲ့ဘုံတကူကြီးသလားလို့ဆိုတော့အဲ့ဒီမှာရှင်သာရိပုတ္တရာမေတော်ကြီးကိုတရားဟောဖို့အကွက်ရသွား စိတ်ဝင်စားလာမှလုံလို့ရတယ်လေလူဆိုတာစိတ်မဝင်စားဘဲနဲ့ပြောလို့အလကားပဲဘယ်လိုပြောလို့မှနားထောင်မှာစိတ်ဝင်စားလာတယ်ငါသားတောင်ဒီလောက်တကူကြီးတော့ငါသားရဲ့ဆရာဂေါတမဗုဒ္ဓဆိုတယ်ဒီလိုတကူကြီးမှာပဲဆိုပြီးတော့သားပေါ်ကနေဆက်နွယ်ပြီးတော့ဘုရားပေါ်ကစိတ်ဓာတ်ကညွတ်လာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာက ယသောဘုရားရဲ့ခုံကျေးဇူးတွေကိုဘုဒ္ဓဝင်ကနေစပြီးတော့ဘုရားကဘလို့ထူးခြားတဲ့ပုဂ္ဂိုလ်ဆိုတဲ့အကြောင်းစိတ်ဓာတ်ကြံ့ခိုင်မှုဘလောက်ကောင်းနေဆိုတဲ့အကြောင်းဟောပြောတဲ့တရားဓမ္မတွေအကြောင်းဘုရားကုံကိုအခြေခံပြီးတော့တရားတစ်ပုဒ်ဟောလိုက်တာမေတော်ကြီးကဘုရားကုံကိုအာယုံပြုရင်းကနေစိတ်ဝင်စားနေတဲ့အခါကြတော့ဘုရားကုံကနေဆက်ပြီးနောက်ဆုံးမှစိတ်ဓာတ်ကြံ့ခိုင်တဲ့ ဒိဋ္ဌိဝိသေကေစာလို့ခေါ်တယ်အမှန်မြင်ခြင်းနဲ့တန်တရားကင်းခြင်းဆိုတဲ့အစဉ်တစ်ခုကိုရသွားပြီးတော့အစဉ်မှန်တရားဆိုတာဒါမှအစဉ်မှန်ပဲဆိုတာလမ်းမှန်ကိုတွေ့ပြီးတော့သွားတယ်သောတပန်ဖြစ်သွားတယ်လို့ဒီလိုဆိုတာပေါ့နော်သောတပန်ဖြစ်သွားတယ်ဆိုတာအမှန်မြင်သွားပြီအမှားနဲ့အမှန်ခွဲခြားပြီးတိတတ်သွားပြီအမှန်မြင်ုံတွေမကဘူးတန်တရားလည်းပဲကင်းစင်သွားပြီဘယ်ဟာမှအမှန်ဆိုတာကိုလည်း
ငါမေရောကြီးကငါကိုကျွေးမွေးဆောင်းလျှောက်လာခဲ့တယ်မိဘရဲ့ကျေးဇူးတော်ငါဆရာပြီလို့စိတ်ထဲမှာကျင့်တတ်မှုဖြစ်သွားတာဝန်တစ်ခုဆောင်ရွက်လိုက်ရပြီလို့ကျင့်တတ်မှုဖြစ်သွားပြီမကြခင်မဲအရုံတက်လို့မိုးစင်စင်လင်းနေချိန်မှာရှင်သာရိပုတ္တရာမထေရမြတ်တမဘဝင်စားပြီတမဘကအထမှာသုတိစိတ်ကြပြီပြိဋိဘံဆံသွား တဇောင်းမုံလာပြီနေပါအဲ့ဒီအချိန်မှာမြတ်စွာဘုရားတတ်တော်80အဲ့လိုရှင်သာရိပုတ္တရာမထေရမြတ်ရဟန်းဘဝနဲ့54နှစ်တတ်တော်အပြင်ပြောမယ်ဆိုရင်တော့ခမ္မညတာတော့85လောက်အဲ့ဒီလိုပြိဋိဘံဆံသွားပြီဆိုတာကိုနောက်ဆုံးမှာ
Sendaribodra allow meeting you be there come. Sendaribodra yet the bait tema. Sendaribodra yet a you tatty who tap beetle. Nido so now the bait thing I knew. Then I'm overcoated in the way little beetle. Sendaribodra a yuriba you beetle. Pay piandoar also, thou what he said on Beku piandoar. Em dama, Yoshin, so yen yen go jujin, puswijin, sura. Mashibu. But what a kuha, son tata. Titi yen yen net, son tata. Niroshin so nale, Yahana pinni di drejang. Tin yen zwa nebe, a yotati u tether. Anyma, Sindaribo dry yet, tat dolo, sura. Masi sero yaji. Hojare deyare ma te hotare. Saute ma le te yetara shire. Sindaribodra dado so viro, eniyama du pugeare. Taman ludiao ye, a yulu ve, a yuba ve lo, to lubior. Kanekilo, a lonely lady, who dado jare so viro. Pinidam, you mohu no. Dadu sura. Meet the Joe Lupsipolare, a Joe. Louis, a Joe. The bait head tear you, daughter. Sindaribo dry, the bait head tear you. Shinsona, Louis, you daughter. Bear you, daughter, so. Taudi be zero and John. Fiasi, you daughter. Hoy out there, Cajero. Do ye say, she ananasi, Shinviare, Sindaribo dry, or Brainivan, Sandovi. Hora, do ye the bait thing, Ditema, do ye, a Yuri. Pare, daddy, daddy, pare, lots of you. Eat up in Shiana Naga. Do Payanet Bibu. Let's home be see Yabi, Piazi, Dwajaya. Shiana Naga, daughter of Amyada, Pitero. Yen up yet, eh? Sendaribo drap, Renev and Sandavi, sir. Same gown, if you. Piazzi Yonde Cajaro, Simiade Niro Sonaga, Shabare, Sendaribo drap, Renivan, Sandavi, Lupiovare, Daha Sendaribo dry yet the bait thing on it, you wave Shepard. Sendaribo drap, Renivan, Sane Lule, Jale Yayo, the Vido Satema, the Yalen alone in Lumiavu, Canago Yale, down on Dinne, down Din Vido Dware. A yamyan nari will leve bebe ma chijin zay mishi. Say tema ma jima da apsiyare. Be jilai jilai. Wane ji gwezi apsiyare. So, yasav ya shiana na u diya chabiro. Tama u agobu sura u eriniya ma hor. Sindari bodra bo ma. Ima dama atara de chambo bu. Shiana na ga shawde. Sindari bodra ha. Trendo mori boma alun ya dare. Machine linare, so in shin shin linim shi on shin biare. Say she leshi ne de ya ho bide. Trendo mori nale on shin biada de. Kaken ne ne de debiri shin le on ho biare. Em damat de yane chimion po yare. Tajamu eri songsho mu dread de vido one era walu shanana relu shop. Erom yasav ya. Sindaribodra, you daddy go, zero and jow and nima way. Two ba, surali de mat. Sindaribodra, yet. Siri de biro, two ba de ma, tithin tapana. Diniama, two ba ne, sidia, surago. Bodu da, madadi nebo. Two ba, sura. Inglelo yerekas, two ba lo yelishide. Sagalonga, Ingles, sagalonum, hopeful. Inia Sagalona Kube, two bagos, two balo, yede. Stuba sura, Sababo nilu, Momo mumu nede. Bonavi and Biomaso is a kind of gomuro yilupo, no? Tomo piramichi de lupo. Edelum yi bong had it upon you, Eddie Tayma, deppido. Lay down dying lobby, a yo tali shijar. Nimia de bogori dret. She zubido. Two parts are delicious.
ရှင်သာရိပုတ္တရာရဲ့အယိုးကိုလည်းထည့်သွင်းပြီးတော့ဇေရဝံကျောင်းသားမှာထူပဆိုတာတည်ထားတယ်ပေါ့ဒါဆိုလို့အဲ့ဒီထူပဒီပင်ကိုယ်ကရဖြစ်တော့ကြောင့်စီတ္တိယလို့လည်းခေါ်ကြတယ်ဒါကစပေးကျန်ကအရာပြောတာထူပနဲ့စီတ္တိယအထူးဆိုပြီးတော့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ပင်ရခင်မှာစတုရင်ကဗလာအမတ်ကြီးဆိုတာရှိတယ်စတတ်တယ် အဘိဓမ္မာပရိပိကဂျန်ကြီးကိုဖွင့်ဆိုတဲ့အဘိဓမ္မာပရိပိကတိကဂျန်နဲ့မှာကြတော့သူကပါရေးထားတော့ဆိုထူပနဲ့စေတိယဘာထူးတော့ဆိုတော့မုတ်ပါရာမပါရာထူးတယ်လို့သူကတော့ဒီလိုရေးတယ်။စာပေကျန်ကနေမှာကြည့်ရင်မုတ်ပါရာမပါရာအဓိကမဟုတ်ဘူး။အယုဒ္ဓတိထည့်သွင်းထာပနာလို့ရှင်ထူပ။အယုဒ္ဓမဟုတ်ဘဲနဲ့လူတွေတသက်ပူဇော်တာကြတော့စေတိယလို့ စေတိယဆိုဒီမှာတိပင်းလည်းဖြစ်နိုင်တယ်တောတွေတောင်တွေလည်းဖြစ်နိုင်တယ်လူတွေကိုးကွယ်တာမှန်သမျှစေတိယပုဂ္ဂိုလ်တူရဲ့ရီလစ်လို့ခေါ်တဲ့ဓာတ်ကျွန်းဓာတ်ကြံတွေကိုမြုပ်နှံတာမျိုးမဟုတ်ဘူးအဲ့ဒါကစေတိယအေထူပကြတော့ထူပလို့လည်းခေါ်လို့ရတယ်အယုဒ္ဓတိထည့်သွင်းပြီးသာပနာရင်ထူပလို့ခေါ်ရမယ်ပူဇော်လို့စေတိယလို့လည်းခေါ်ရမယ်ဟော ထူပါလဲခေါ်နိုင်တယ်စေတိယလဲခေါ်နိုင်တယ်တိပင်းတို့ဘာလို့ကြတော့ထူပါခေါ်လို့မရဘူးစေတိယပဲခေါ်လို့ရတယ်ဒီလိုဆိုတာပေါ့နော်အဲ့ဒါလို့ရှင်သာရိပုတ္တရာမထေမြတ်ရဲ့ဒီအယုဒ္ဓတေဟာဇေရွန်ကျောင်းသားမှာဌာပနာတော့နောက်ပိုင်းမှာတော့သမိုင်းတွေကသမိုင်းဆရာတွေရှေးအောင်သူတွေသနဆရာတွေတူးဖော်ပြီးတော့ရှင်သာရိပုတ္တရာရဲ့ဓာတ်တော်တွေဆိုပြီးတော့ အိန္ဒိယနိုင်ငံမှာတော့ပြလိုက်တွေပါတယ်မှာရှိပုံရပါအဲ့ဒါလို့မြတ်စွာဘုရားဟာတောဋ္ဌိဘက်ကြွလာတယ်နေမကောင်းမကြမ်းမမှာဖြစ်ရင်ကနေပြန်ကြမ်းမာလာတော့ဝေလူဝရွာလေးမှာဝါဆိုရာနေတောဋ္ဌိမြို့ကြွလာပြီးဇေရဝံကျောင်းရောက်တဲ့နေတဲ့အခိုက်မှာရှင်သာရိပုတ္တရာပြိဋိဘံဆံသွားတယ်အဲ့တော့မြတ်စွာဘုရားဟာ လောကသားတွေအတွက်အကျိုးဘယ်လိုပြုခဲ့တော့ရှင်သာရိပုတ္တရာမထေမြတ်ဟာပညာဉာဏ်ဘလောက်ပဲကြီးကြီးတရားမှန်ကိုမတွေ့နိုင်ဘူးတော်နဲ့ရှင်အသက်စီးနဲ့တွေ့တဲ့အခါမှာသစ္စာလေးပါးကိုရှင်းပြမှတရားတို့တရားများရတယ်တရားတို့တရားများရတဲ့နောက်ပိုင်းမှာတော့မှန်ကန်တဲ့အမြင်တစ်ခုကိုရသွားပြီးတော့စိတ်ထက်ကြန့်ခိုင်မှုရရှိသွားတာဒါဟာကြီးမားတဲ့အကျိုးအမြတ်တစ်ခုပဲ အေးနောက်ပြီးတော့ရှင်သာရိပုတ္တရာမထေမြတ်ပြိဋိဘံဆံလို့ဇေရွန်ကျောင်းဒီမှာသူ့ရဲ့ထူပကိုတီထားပြီးမြတ်စွာဘုရားဟာရာဇဂြိုဟ်ပြည်ဘက်ကိုပြန်ပြီးခရီးထွက်တယ်မြတ်စွာဘုရားရဲ့ခရီးလမ်းကြောင်းတွေကိုခြေရခံပြီးတော့လိုက်မယ်ဆိုလို့ရှင်အခုနောက်ပိုင်းမှာလိုက်လို့ရလား ရှေ့ပိုင်းမှာအကုန်လိုက်လို့မရဘူး။နိုင်ငံသားတယောက်ရေးထားရှိတယ်။မြတ်စွာဘုရားရဲ့ခြေရာကိုဖရာဘယ်ကနေဘယ်သွားတယ်ဘယ်ကနေဘယ်သွားတယ်။ဟောဖရာသွားတဲ့ခရီးစဉ်တွေကိုမြေပုံဆွဲပြီးတော့လိုက်ထားတာရှိတယ်ပေါ့။အတော်အသင့်ဝိနည်းကျမ်းကနေကိုလေ့လာကြည့်မယ်ဆိုရင်ဖရာဘယ်ကနေဘယ်သွားတယ်ဆိုရင်ဖရာသွားတဲ့လမ်းကြောင်းတွေကလိုက်ပြီးတော့ခြေရာကောက်လို့ရသေးတယ်ပေါ့။ဟောအတိအကျအကုန
Tawari Zerunga Nibi Miasabhya Bhe Chua Dwa Rungso Rasa Jubhe Chua Dwa Bhyan. Rasa Jubhyan Chua Dwa Re. Eri Rasa Jubhyan Yau De Kham. Viluan Jauma Drindon. Wajudde Chaymen. Viluwa Yaulima Wasure. Wajudde Tawari Zerunga Chua Re. Dekha Tawari Zerunga Dzamona Vichore Kajaro Pyan Biro Rasa Jubhyan Chua Dwa Bhyan. เชียร์เกาหลีอะไรบ่เอริจารออภิเษกเด็กคู่จงอภิญญ์บ่โลกาจีฮะเจ้าสิจินตันลุชินเจ้าสีเรศุระตังเวกายูชาบุบ่เมตตามตังเวกายูเสียก่อนสุยิงบุหมอบุตังเวกายูบุมันโอดุยบุยศวิยาราชจูบีพยัญญ์เดกคำ Apsi biat dekhu, apsi biat nao so.
ဝိလဝံကြောင့်တရင်တုံးနေတဲ့အချိန်မှာရှင်မောဂလံမထေရ်မြတ်ကခရနာကာလတိလာဆိုတဲ့တောင်ပေါ်မှာတောရကြောင့်နေမှာတပါးတဲ့တရင်တုံးနေတယ်အဲ့ဒီမှာနေတယ်တပါးတဲ့တရင်တုံးတော့ရှင်မောဂလံကလောကသားတွေအတွက်သူရဲ့ကျိုးပန်းအထောက်ချက်ကဘာလဲဆိုတော့ ခྱི་အလွန်သွားပြီးတော့အတွေ့အကြုံတွေကိုပြန်လေးဟောပြောလေးရှင်းကြတယ်ခုခေတ်လို့ဆိုရင်ခྱི་သွားခြင်းရဲ့အတွေ့အကြုံအဲ့ဒီအတွေ့အကြုံတွေကိုပြန်ပြီးတော့ဟောတာသူသွားတာဘယ်သွားတော့ဆိုရင်နတ်ပြည်လဲသွားတယ်ဒုက္ခတိဘုံတွေလဲသွားတယ်နောက်ဆုံးဘယ်ငရဲထီအောင်သွားတာလူသူမရောက်နိုင်တဲ့နေရာတွေအကုန်လုံးလှည့်လည်သွားတယ်သွားလာပြီးတဲ့အခါကျတော့ဘာတွေဟောတော့ဘယ်သူဖြစ် ဘယ်လိုကောင်းမှုတွေပြုပြီးတော့ဘယ်နတ်ပြည်မှာရောက်နေတယ်သူ့ဘိမ်ဘယ်ကြီးကဘယ်လောက်ကြီးကျယ်တယ်ဘယ်လောက်ချမ်းသာနေတယ်ဆိုတာတွေကိုလိုက်ပြီးတော့လူတွေဟောတယ်တခါတဝုဒိဘုံတွေသွားတဲ့အခါကျတော့ဘယ်သူကြတော့ဘယ်လိုအကုသိုလ်တွေလုံးလို့ဘယ်ငရဲမှာဒုက္ခကြီးစွာခံနေရတယ်သို့မဟုတ်ဘယ်ပြိတ္တာဘဝမှာပြိတ္တာဖြစ်နေတယ်သို့မဟုတ်တိရိစ္ဆာန်ဖြစ်နေတယ်ဆိုတာတွေကိုလည်း ပေတဝတ္ထုတို့ဝိမာနဝတ္ထုတို့သွားပြီးတော့ကိုယ်တိုင်တွေ့ဆုံမေးမြန်းပြီးတော့ဒုက္ခတိဘုံသားတွေရဲ့အကြောင်းနဲ့သုခတိဘုံသားတွေရဲ့အကြောင်းကိုပြန်ပြန်ပြီးတော့လူရုပရိသတ်တွေဟောတဲ့အခါကျတော့ဘုရားကိုယုံကြည်ကိုးကွယ်ပြီးတော့လူတော်လူကောင်းဖြစ်လာကြတော်တော်များများအကုသိုလ်တွေရဲ့အပြစ်ကိုမြင်လာတယ်ကုသိုလ်တွေရဲ့အကျိုးတွေကိုမြင်လာတယ်မြင်လာတဲ့အခါကျတော့ သူရဲ့လောက်ရကလူတွေကိုအကျိုးပြုတော်လဲတစ်ဖက်ကဘာသာကြားတွေကမခံမရနိုင်ဖြစ်လာဘာဖြစ်လို့လဲဆိုရင်သူတို့ဘာသာကိုးကွယ်တဲ့ပုံကိုယ်တွေတော်တော်များများအပေဒုက္ခတိရောက်နေတယ်ဆိုတာဟော အင်ဖော်မေးရှင်းကအဲ့ဒါလိုဖြစ်နေတယ်။မကျေနပ်စရာဖြစ်လာတယ်။မကျေနပ်စရာဖြစ်လာတယ်။သူတို့ကကောင်းတဲ့သူကတိရောက်တယ်လို့ပြောတယ်ကောင်းကင်ဘုံရောက်သွားပြီလို့ပြောတဲ့ဟာတွေကကောင်းကင်ဘုံမရောက်ဖဲနဲ့မြေကြီးအောင်ရောက်နေတာတွေကိုတွေ့ခဲ့တာဟုတ်။အဲ့ဒါတွေကိုတေချာဟောပြောတဲ့အခါကျတော့စိတ်ထဲမှာဘာဖြစ်လာတော့ဒါစဉ်းစားကြည့်လေလူဆိုတာလူလိုပဲတွေးမှာပဲ။ရှင်မောကလံဘောမှာမလူ
ပေါ့လုံးအောင်မြင်တော့တစ်ဖက်သားတွေကမခံနိုင်ဘူးမခံနိုင်တော့ရှမောက်ကလန်ကိုလောက်ကြံတပ်ဖြတ်ဖို့လူသားသမားတွေကိုဆင်လို့တဲ့အစဉ်ရောက်သွားတယ်အဲ့ဒီလိုလောက်ကြံတပ်ဖြတ်ချင်းခံရခြင်းဟာလေအတိတ်ဘဝကမိမိကျူးလွန်ခဲ့တဲ့ကံကြမ္မာရဲ့အဖြစ်ကိုခံရခြင်းပဲဖြစ်တယ်အဲ့ဒီချိုးအပ်ထင်ရလိမ့်မယ်ရဟန္တာဆိုတာဟာရတ္တမေရတ္တဖို့ရတာနဲ့တပြိုင်နက် ကံမေခယာဆိုကံဤကုံသွားပြီလို့ဒီလိုယူဆကြကံကထုတ်လုပ်ထားတဲ့ခန္ဓာရှိနေသေးသမျှအတိတ်ကံကတော့အကျိုးပေးလို့ရနေသေးတဲ့အနေထားရှိတယ်အခုလက်ရှိဘဝမှာတော့ကုသိုလ်ကံလည်းမဖြစ်တော့ဘူးအကုသိုလ်ကံဆိုတာဝေးရောလက်ရှိဘဝမှာလုံးသမျှဟာကံအရာမြောက်မလာတော့ဘူးဒါကြောင့်မို့ကရိယာလို့ခေါ်တယ်ပြုကမတ္တပဲ ကံအရာမမြောက်ဘူးကံအရာမမြောက်ဘူးဆိုတာဘဝတစ်ခုထူထောင်နိုင်တဲ့မျိုးစိတ်မဖြစ်တော့ဘူးအပွင့်တော့ပွင့်တယ်မျိုးစိတ်မဖြစ်ဘူးအပွင့်နေဟာစဘာတို့သူ့ရဲ့လုံရက်တွေကအကျိုးမပေးဘူးလို့ဒီလိုပြောတာမဟုတ်ဘူးအကျိုးပေးတယ်ဒီဘဝမှာကောင်းကျိုးဆိုးကျိုးဖြစ်ပေါ်စေတယ်အဲ့တော့ဆိုးကျိုးပေးလိုက်တာကအတိတ်ဘဝကံကတော့ အတိတ်ဘဝကံနေကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာရှိနေသေးသမျှကာလပတ်လုံးကံတရားနဲ့မကင်းနိုင်သေးဘူး။အတိတ်ကံကလိုက်လာသေးတာ။ခန္ဓာရှိနေသေးရင်သူ့ရဲ့တတ္တိတွေကျန်နေသေးတယ်။လိုက်လာတယ်ဆိုတာနောက်ကနေလိုက်နေတာမဟုတ်ဘူး။ခန္ဓာမှာကိန်းနေသေးတာပဲ။ယောဂါလိုပဲပေါ့။လူပဲသွားသွား။ပိုစစ်တစ်ဖြစ်နေတဲ့ယောဂါကြီးကတော့လိုက်နေမှာပဲလေ။ သွားရရမှာကိုသွေးတဲ့သားထဲမှာပဲ HIV positive စီပိုးဗီပိုး positive ဆိုရင်လိုက်နေမှာပဲလေသွားတဲ့နေရာပါနေမှာထို့တူပဲရှင်မောဂလန်လောက်ခဲ့တဲ့
Macamujia. Pawadakuma, Miba Nabago, Lojan, Tapiakere, Macamu, Akudujia. Reaction in it, Piambido, two yet, positive in it. A chinny queen be like another, Eddie Kanjamaga, Tabido, Panidora, Dido Sora Bono. Kanjama Sora, Yasavia, Domalona, Mupo, a day while located Kanjamariaro. Kanashini did me a liney did it. Dido Sora. Can't did them a pita, can't hung out a liney did it. Dodo Yaranato be a tema. Kinam Burana, no one at it the more. We rather say die, I dig it, what the me. De kina biza, our only son, Nevandi, Tira, Yatayam, Petit Paul, Sures Galish. Adam, Kinam Burana, Kahoni, Gondavi, Ilu, Biora. Yoshima Mogulan, Kani, Magon, Lilu, Shima Mogulan, Ludakayana, Paulu. Piosia, Timasia, she. Kangondavi, Sura. Can honey in Ariaro, Machiro, in Asura. Shima Mogulan yet than a machine, candiari ha. Bawadaku, Muselu, Chipiro, Bawadaku, a bim bong, Malone, I know, Solore. No, Tibuagoro, Chubi Umabe, Degakan. Gondware, Sura, Ari Gondwara, Bior. Bawadaku, Pierre, on Malone, I know. Kinan Buran, a deca, honey, Gondwavi. Can go nesura, pago no go naron, so kill go no go. Kill it than nirori, come and nirorore. Kill it than yay and can yane, tillu solura, no. Kill it that form a yalushin, can up, jump in him. Dadam would the cataligero, duriat and the absent that the chua made at the bo. Can go no avis in Shimagola and Baja Luda Kayara, oh, Kinambura. Gondare, sura, kill it that gondwadi, dreja. Shimogalan dana mabjede kandiyari ha bohadeku o tura unnain swami shiro hu lo dilo solura. Na wan nati tamba wong. Adhidi ale mabjede o. Kan anita mabjede o. Solura ha apuen apuen me eri apuen ha adhima baro. Adhima bae nautam yosep mabjede o dilo solure. Nao sonja ro. Yana Bogus in the man, Nevandi Dira Yatayam, but he bought. Piana Glacier says, Simigua Glacier says, Tontar, Midal Kaleha. Bebo ma me view beat of Midal Kale, Alena Nea, she need a lay, Midal Lee, she need a lesson, see net Mizago, me view beat of Chenny. See like Candoyo, Miza like Gondoyo, Midal Lee, Piaudora. Eddie Piaudare, Mira Liha, Beyondare, Lupiolu Miam. Piosia, Lemishido. A sea can misa go no. Mira Lin Yain Dwachim Yada Pit. Eda Luishima Mogulan Matimia. A devuaga candiari. For what a coo would you be in law on Swan Amishi with me? Can I she need a bomber? Nisapuro, through Swan Ashi needed eh? Dajamu. A day waga agudo ganya, shima mogulan. Bisoba, a chin needy net bones up beetle. Do chin needy at baro. Nabi dead haro. Jay dabon duararo. Bianli hojararo. Edelu, hob yo di a dredger. The pedae, makani mayan name chilla mu. Dore madabare ne time moosure, a chin needy ye, kanjama ye. Don't go bounce like that, Kaja, Lochan, Dapiachin, Kanayara, Paul. Does our moon lag we need? Yes, way option. Shendari Buddha Ramadim Yaga, does our moon lag be named her Brenivan Sandwar? Brenivan Sandwar be name a jagame, Naba Jareka. Dimitim Yan Nabaha. Luwadonga let the Gajini. Tadrabon wind, wind ladle, dear tail wind lajar. Yan option there, Kajaro. Shima Mogulanga, Konya Sobi, Konyene, Yana Pide, Shindaribu Draga, Sangayene, my Yana Pit. Edelu, Tangajin, and Tangajin, alone you need it. Egadawaga, Leweleya, Shindaribu Draga, Binya Yama, Swantepido, Shima Mogulanga, Tamadi, Swanaguma, Swantepogum, Yapchit. Edelu,
ဒီပုဂ္ဂိုလ်နှစ်ပါးဟာအလုံးကိုခင်မင်းယဉ်ညိကြတာလူဘဝတုန်းကတည်းကမိတ်ဆွေယဉ်ညိတယ်ဒါသနာဘောင်ဝင်တော့လည်းအမြဲတမ်းလက်တွဲပြီးတော့အစွမ်းအစပြကြတဲ့အခါမှာမြတ်စွာဘုရားရဲ့လက်ရရန်နဲ့နံပါတ်1နဲ့နံပါတ်2ပေါ့တပည့်ကြီးနှစ်ပါးဖြစ်တယ်မကြာခဏတော်ထဲမှာနှစ်ပါးအတူနေကြတယ်ကတ္တသုတ်တံဆိုတဲ့နေရာမှာရှင်သာရိပုတ္တရာနဲ့ရှင်မောဂလံတပါးနဲ့တပါးစကားပြောဆိုပုံ
A cookie border. Eddie, my telephone, sir, a career, the cool. Don't you beat on my pitta. Yes, of yarn, Shinda, Shimogalando, set the videos a gabiora, say chins a gabiora. Say chins a gabiora is with Damajaya will move than jar, the Marie Saint it. The Marie Saint it, Jan and the Marie Saint it, Bjorn, Lambior. Megoni made him, yes, of yarn up cheated. Todo, Madame Lamweed and Yamadrindo. Ello me mian beat up, Piazzi got the Anna at Kashimogalang, then I go G beat up near. Sendari go ran at so necka, Shimogalam, then I did G laji la dini. Bellu the Mavadi wins alum, then I did G need ale. Lusura, say tapoma, moody beat up G de surrapsetally. Same Majida, Lujiwala, Jamai Magamu, say a chain name Magamus and Lua Majibu. Oh, Kuro Gilaida, Shema Mogla, Yamjana, Gibiro, Lansan Lira, Duero, Sendaribudra, Mira, Pedamaban and Nilu Lelu, Mira. Mahabude, the Vido, yes of Yasi, who lunch out of Piazzi at the Yana Yalu. Neva Unguro, Payaga, Wijima, Shemyaga, Dimanida, Velo, the Yana, Ronzo. Conal. Do I let Deva Sakuna, Deva Dodane, when we made it, Piagale, Deva Saku, Deva Dodane, away and a lampshade. Era Nayaluva, Luzuro. Shema Shendaribuda, Chimone, Shemogalanumia, Dolida, the Guji Lida, the Guji Lida. Even Dama and Ozia Gomar. Shemogalan is a lotion in the Vido Ruha. Chow Dongi Naliga, Chow Kedi Li Lope, Shiba, Shimogalango, the Gago, Chow Dongi Gigi, Tinshare, Sir David, Chow Dongi Gina, Chow Kelly Luvalu, Edelu, Chimami, Bioreka, Shima Mogalanga, Babian Biorosi, Shimbiade, a Shimbiabinaha, Madame Chimaro, the Vido Ruha. Sa oji dega, sa gali lao baare, shimbiyaro sa oji baare. Dviro roa sa gali lao pae shibaare. Ji piyobo nye madu, piyanyago sa ne upama baare, dago uro chao dong ne upama baare. Dago piyare bogo swa, te titaare. Titaare ka tao nyiriya, uweya ni miyare. Chao dong nyiri, chao dong nyiriya, uweya miyare. Dago shen niha lu miyare li. Lumiaro, Sendari Bodra, Shema Mogala, a chow tone, Sendari Bodra, chow tone, you need Uma Peter. Tinsare, Bolone, the Goshen,
ဟောပညာရှင်ကြတော့အဲ့လိုကြောက်တုံးကြောက်တုံးလို့လူပြင်းနာမဟုတ်ဘူးစားဆိုတာစားရတာလည်းမဟုတ်ဘူးသို့တော့ဘယ်နေရာပဲဖြစ်ဖြစ်အချိုးတဲ့ဖြစ်ဖြစ်အချင်းတဲ့ဖြစ်ဖြစ်ဘယ်နေရာပဲဖြစ်ဖြစ်စားမပါရင်ပေါ့ဆက်ဆက်ကြည့်ဖြစ်တပေါ့စားဆိုတာတိမ်မြုပ်ပြီးတော့အတွင်းထဲမှာစိတ်ဝင်နေတဲ့သဘောပဲရှိတယ်နော်စားခဲ့ကြီးကမြင်ရတာလည်းမဟုတ်ဘူးပြောရတာ ပြောမယ်ဆိုလို့ရှိရင်မိဖို့ကြောင့်တည်းမှာစားရှိပြီမလို့စားစားတယ်လို့ရှိမှမရှိတာအိရှင်မတွေပြောတယ်လို့ပဲမိဖို့ကြောင့်တည်းကစားအိုးဖြင့်ဟင်္ခတ္တာနဲ့ပဲကုန်တယ်စားလိုက်ရတယ်မရှိဘူးစားဆိုတာဘယ်သူစားတာလိုက်တော့နော်ဟင်္ခတ္တာနဲ့ပဲကုန်တယ်ဆိုတော့အဲ့ဒါလိုပဲပညာဆိုတဲ့ပုဂ္ဂိုလ်တွေဟာဟိုနေရာလဲပါရတယ်ဒီနေရာလဲပါပညာမပါဘူးဆိုရင်ပေါ့ဆက်ဆက်တွေအကုန်ဖြစ်တယ်ပ
ရှင်ဘုရားကစာအိုးကြီးနဲ့တူပါတယ်တဲ့တပည့်တော်ကစာခဲပေါက်စာလေးပါတဲ့ရှင်ဘုရားနဲ့ရှင်လို့ရှင်ဆိုတန်ရုပ်ပါဠိတော်ကတ္တသုံးမှာတကယ်ချင်းနှစ်ပါးဟာတပါးတပါးမြောက်ပြီးတော့မြောက်တာမဟုတ်ခုံပြုတ်ပြီးတော့အခုလိုပြောကြတာနော်အမှတ်တရဖြစ်เสียလေးပေါ့ခုံပြုတ်ပြီးတော့ပြောဆိုကြတယ်အဲ့ဒီတုတ်တန်လေးမှတ်ချက်ကလေးရှိတယ်အေးအမတန်ရင်းနှီးတဲ့တကယ်ချင်းနှစ်ယောက်စိတ်ဓာတ
jiwa ya tuar. Dewaga nyenyen tetan ne bawa ku sungtap tuar dole. Dewaga lo bawa sungtap pungha. Sinya duka jiwa ne sungtap. Kolo kere kandiyari ha madu jabu. Ere lu semaukala mati miaga. Tazamong lagu ini ma. Duda tumari ye lechen ne. Prinivan san tuar ere. Prinivan san om yaswa vyati ke inkuram ya chua biro. Semaukala ngu. Mitinyo mu piu biro. Semaukala ye ayodhati hu. Raja jomyo yu saun la biro. Erima tuba sura titha bire. Dabji ji naba yaswa vyaha. Shin nao phe songshong biro tuar bo. Erilu songshong tuaram yaswa vyaha. Raja Yomyuvani Shma Mokala Pranivan Sambhira Kama Khi Tvatvara Vidali Vetvatvara Oka Sela Sura Myuli Ma Yau Tvara Khinga Mye Kanji Ma Shire Oka Sela Myuli Yau Tvara Kama Janda Ngari Chanyane Pajita Thema Myaswabhyaga Pahapyole Amadaya Shantari Bodhraya Shma Mokala Yom Pranivan Sambhira Majhakema Myaswabhyaga Kukilu Solution One is a god pure, deep and new, no? Piazza, one elu, pure atom, hovu. Dodo, one day is urane, one is a gaune, lu, pure ane, matuta puli. Social moody, net banda beat of Yasavia, Balu, Mesido, Tangabi, that him. Carenzo yen, Mogulano, Daribo Dado, Mogulano, Bare, Vieta, Subi, Nidabe. Kudaribuddha Moggallanu Mashiro Vusui Peniya Jilai Jilai Chau Chau Kakak Pshani Pabhinlu Ronzo Peniya Yale Ako Laude Pogu Sindaribuddha Gu Mire Pogu Mashivu Dago Yaleve Shimoggallanu Mire Pogu Mashivu Ako Ya Zongdibji Jinnaba Songshong Dware Nao Songmaam Yaswabhya Upamale Nebhyore Emdama Jimare Tipinji Ma Akaini nakain pecha dwada lu khansaya re lu. Dilu miyaswabhya oka se la tauta ma. Shimokulanu, Shindaribodharu, Shimokulanu, Pranivan, Sanna ne patabiro. Jahani gu mingon pyo sotara shiri po madang. Erima miyaswabhya bha meishiro suroshi. Dilu akuya re, tuchum la re, dhviji napa, shinnao song dwada lewe. Ngāpiyāyē saimā tōkā surāma pīpū, o saitā jāngkāy mūjī nā. Sōngshōng nāhā, sōngshōng nāvē, tōtō, sōngshōng lū yūjōmīyā pīyārē anītāmyū pīyātālā surāma pīpū, sīnā lūng tōng lū chōjī. Tā tīyātamāyē swāyītātī pīpū. Tīyātamāyē swāyītātī. Ngāpiyāmā sīnā lūng tōng lū chōjājīmī shīvū. Amyē mā bālē lū sī. Loka ji ma a chaundi ari ga panditare ya mandamiya ha.
Yandam, Buddham, Sadam, Buddham, Thinkadam, Balogatama. Tawada, Mapalozi, Nidantana, Wizardi. Yes, of your manager, Sagalia. Sadare, Psilareja. Buddha, Tinishasha, Bobolareja. Thinkada, John Diariga, Bonsa Putare, a young man named Yaha. မပြတ်ပါစေနဲ့လို့ဘယ်လိုမှလုံးလို့မရဘူးတဲ့အကြောင်းတရားတွေပေါင်းဆက်ဖန်တီးထားတဲ့အရာမှန်သမျှဟာပျက်စီးမှာပဲယန္တံဇာတံဘူတံသင်္ခတံဘာလောကဓမ္မံပျက်စီးတတ်တယ်လို့တံဝဒမှာပလုတ်စီမပြတ်ပါစေနဲ့လို့ဆိုတာလုံနိုင်တဲ့အကြောင်းလောကကြီးမှာလုံးဝမရှိဘူးသို့တော့ဒီလောက်ကြီးမားလာတဲ့အာကိုရတဲ့လောကသားတွေအတွက်ကိုရှေ့တန်းကနေပြီးတော့ ရသော်ဘုရားရဲ့လုပ်ငန်းကြီးကိုစွန်းစန်းတမန်ပါဝင်ဆောင်ရွက်နိုင်တဲ့တပည့်ကြီးနှစ်ပါးရှင်းနောက်အခုလိုခန္ဓာဝန်စွန့်သွားတာတောင်းရသော်ဘုရားသခင်ကိုရောမြတ်အနေနဲ့ကတောကဆိုတာမဖြစ်တာအံဩစရာကောင်းတယ်ဟောတရားဓမ္မရဲ့ကြန့်ໄຂမှုစိတ်ဓာတ်ကြန့်ໄຂမှုကိုပေးစွမ်းနိုင်တာကိုရသော်ဘုရားပြောနော်အဲ့ဒါလို့ဥက္ကစိလမှာ ယသဗျာသခင်ကိုရောမြတ်ရှင်သာရိပုတ္တရာရှင်မောဂလန်နုနဲ့ပတ်သက်ပြီးတော့ဒီလိုမိန့်ကြားသွားတယ်ဆိုတာအမှတ်တရဖြစ်เสียပါဘို့အဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့လောကသားတွေအတွက်ချူပန်အထုတ်ချက်ဆိုသည်မှာအနှစ်သာရအပြင်စိတ်ဓာတ်ကြန့်ໄຂမှုကိုပေးခြင်းပဲဖြစ်တယ်စိတ်ဓာတ်ကြန့်ໄຂမှုရခြင်းဟာဘာနဲ့မှနှိုင်းရှင်လို့မရတဲ့ ကိုယ်စီကိုယ်စီသဘောကျပြီဘုရားမြတ်စွာရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း Thank you.